ရိုးရှင်းသောခံယူချက်များအကြောင်းလက်ရှိလုပ်နေသောအလုပ်ကကျမရဲ့၃ခုမြောက်အလုပ်ပါကျမကြောင်းပြီးကနေကအလုပ်တွေလုပ်လာတာအခုဆိုရင်ကုမ္ပဏီ၃ခုတောင်ရှိပါပြီအလုပ်ရှင်တတိတွေကဆုံးမစကားပြောတဲ့နေရာမှာတော်ကြပါတယ်ဝန်ထမ်းတွေကလည်းသူတို့ပြောတာတွေကိုလက်ခံကြပါတယ်ဘာလို့လဲဆိုတော့သူတို့ကိုယ်တိုင်ကလက်တွေ့ကျင့်သုံးနေတဲ့နည်းလမ်းတွေဖြစ်လို့ပါကျမတွေ့ဘူးတော့အလုပ်ရှင်တွေရဲ့ဆုံးမစကားများကိုမျှဝေပေးခြင်းပါတယ်ပထမဆုံးအလုပ်ကအယောင်းဝန်ထမ်းမှာတထေးနံမြေကဦးဝင်းမှာသူကဝန်ထမ်းတွေကိုစီရင်တဲ့နေရာမှာတော်ပါတယ်အိမ်တက်လောက်တာပဲဖြစ်ဖြစ်တခြားကုမ္ပဏီကဖိတ်ကြားတဲ့ပွဲတွေမှာရဲ့ဖြစ်ဖြစ်တရုံလုံးခေါ်သွားတတ်ပါတယ်ဝန်ထမ်းက5ယောက်သူရောပါဆို6ယောက်ဘဲတော့အုပ်စုလိုက်သွားပါတယ်တခါကပွဲတစ်ခုမှာကျမတို့အကုန်သွားကြတာစီစဉ်ပေးထားတဲ့နေရာမလောက်လို့မတက်ရက်ပြီးပြန်လာရပါတယ်ဦးဝင်းကတော့ပုံမှန်မှာသူကကျမတို့နေရာမပေးနိုင်လို့အာနာစကားပြောတဲ့သူကိုလည်းကိစ္စမရှိကြောင်းဝန်ထမ်းတွေကိုကြုံပူးစေခြင်းလို့ခေါ်လာတာဖြစ်ကြောင်းနေရာမရအစားတောက်မစားရလဲဘာမှမဖြစ်ကြောင်းရှင်းပြပါတယ်ဝန်ထမ်းတွေကိုမိသားစုလိုသဘောထားတဲ့တထေးတယောက်ပါသူအမြဲဆုံးမစကားပြောတာကလူတိုင်းကကိုယ်ပိုင်အမှန်တစိတ်တစ်ခုပါတဲ့အမြဲတမ်းကိုယ်အမှန်တစိတ်ကိုတခြားလူတွေထက်သာစေဖို့ပြုပြင်မွမ်းမံနေရမယ်တဲ့လူတိုင်းမှာထူးခြားတဲ့အမှုချင်းတွေစွမ်းဆောင်ရည်တွေရှိတယ်တဲ့ကိုနဲ့အလုပ်တူတွဲလုံးမဲ့တူပဲဖြစ်ဖြစ်ကို့အကြောင်းကိုမေးတဲ့သူပဲဖြစ်ဖြစ်ကို့နာမည်ကြားလိုက်တာနဲ့လေးစားသွားစေနိုင်တဲ့အချက်လက်တွေရှိဖို့လိုပါတယ်တဲ့ဥပမာကျမကိုတငယ်ချင်းတယောက်ကနင်သူစားကိုတိလားလို့မေးလိုက်ရင်ကျမကသူစားလားညံကောင်းတဲ့တယောက်လေအမြဲပြုံးနေတဲ့သူမို့လားလို့ပြောမိပါလိမ့်မယ်ကျမတို့ဝန်ထမ်းတွေအားလုံးကဥဝင်းရဲ့ဆုံးမစကားကိုလက်ခံလိုက်နာခဲ့ကြပါတယ်ကျမရဲ့ဒုတိယအလုပ်ကတော့ဖိုင်ဘာကြိုးတွေတွယ်တန်းပေးရတဲ့အလုပ်ပါ။တတိယကတော့ဥတီပါ။ဝန်ထမ်းတွေအားလုံးကရင်းနှီးနှီးဥတီလို့ပဲခေါ်ကြပါထားပါ။သူကလည်းဆုံးမစကားအပြောကောင်းသူပါ။လူတွေမအောင်မြင်တာဘာကြောင့်လို့ထင်လဲလို့ကျမတို့ကအမြဲမေးခွန်းတွေထုတ်ပါတယ်။ဝန်ထမ်းတွေတရားတစ်ပုတ်ဖြေကြပြီးမှလူရင်းကိုမရောက်ခဲ့ကြပါ။ဒီနေ့တော့ဥတီကဝန်ထမ်းတွေမအောင်မြင်တာဝန်ထမ်းတွေမအောင်မြင်တာတောင်ပြောင်းတက်နေလို့ပါတဲ့တောင်တရောင်ကိုတက်လိုက်တယ်အလေလောက်ရောက်မှဒီတောင်ကငါတက်ရမယ့်တောင်မဟုတ်ဘူးထင်တယ်တခြားတောင်ပြောင်းတက်တော့မယ်စသည်ဖြင့်ဟိုတောင်လည်းမဟုတ်ဒီတောင်လည်းမဟုတ်နည်းနည်းလေးတက်ပြီးပြန်ဆင်းလာလိုက်ပြန်တက်လိုက်လုံနေကြလို့မအောင်မြင်ကြတာပါတဲ့အောင်မြင်ခြင်းနဲ့ဆိုရင်တောင်တရောင်လေးကိုပဲထိတ်ဆုံးထိရအောင်တက်ကြည့်သင့်ပါတယ်တောင်ကြီးစမတက်ခင်ကနေကကိုကဘယ်တောင်ကိုတက်မလဲဆိုတာကြိုတင်စဉ်းစားပါတဲ့ကိုရွေးချယ်မှုတွေကပဲကိုဘဝကိုဆုံးဖြတ်ပေးတာပါတစ်သားတစ်ခုကိုဖျားပလင်ဖြစ်အောင်ဖန်နီးနိုင်တယ်လို့သွားကြထိုးရန်ဖြစ်အောင်လည်းဖန်နီးနိုင်ပါတယ်လောကမှာဖျားပလင်လို့ထဲထဲဝါဝါနေမလားအောက်ပြုတ်ကြသွားရင်တောင်ရှာလို့မလဲတဲ့သွားကြထိုးတန်လို့ဘဝမျိုးနဲ့နေမလားစဉ်းစားပါတဲ့ကျမနေပဲတစ်ခုကိုကူးမလို့စဉ်းစားတာဥတည်ရဲ့ဆုံးမစကားကိုပြန်ကြရအောင်မိနေပါတော့တယ်တတိယမြောင်အလုပ်ကတော့တတိကနိုင်ငံခြားသားတယောက်ပါအလုပ်ကိစ္စမှန်နေမြဘာလုပ်ပါလို့မခိုင်းမဲဘလို့လုပ်ချင်တယ်လဲလို့အမြဲမေးပါတယ်သူအမြဲပြောတတ်တာကတစ်ဖက်လူနေရာကအမြဲစဉ်းစားပြီးအလုပ်လုပ်ပါတဲ့ဟုတ်တယ်ကကိုယ့်ကိုအလုပ်တစ်ခုအပ်လိုက်တဲ့ဆိုရင်အကောင်းဆုံးဝန်ဆောင်မှုပေးတတ်ရမယ်အကောင်းဆုံးဝန်ဆောင်မှုဆိုတာကိုကဖောက်တဲ့နေရာကဝင်ပြီးခန်းစားပေးဖို့တည်းလေသူ့ရဲ့ဆောင်ပုဒ်ကတော့အမြဲတမ်းတစ်ဖက်သားအတွက်စဉ်းစားပါတဲ့ကျမတို့အလုပ်ကအင်တာနက်လိုင်းဖုန်းလိုင်းအတွက်ဖိုင်ဘာကြိုးသွင်ပေးတဲ့အလုပ်ပါပုံမှန်ဆိုဘလို့ဒီဇိုင်းဆွဲတယ်ဘယ်ကနေအင်တာနက်ကိုယူတယ်ဆိုတာကိုဖောက်တယ်ကိုဇန်းနယ်ပဲရှင်းပြကြပါတယ်ပုံမှန်စကားပြောပြီးပဲကျမတို့ကရှင်းပြပါတယ်ကျမတို့ဆွဲတဲ့ဒီဇိုင်းဆိုတာကလည်းအခြေခံရှိမှနားလည်မဲ့ပုံမျိုးပါသူကတော့အဲ့ဒီလိုဒီဇိုင်းကိုမကြိုက်ပါသူကဒီဇိုင်းဆိုတာဖောက်တယ်ပဲဖြစ်ဖြစ်နားလည်တဲ့လူပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်သဘောပေါက်နိုင်တဲ့ပုံစံမျိုးဖြစ်ရမယ်တဲ့လေဒီဇိုင်းတစ်ခုကိုကြည့်လိုက်တိုင်းသက်ဆိုင်ရာဒီဇိုင်းဆွဲသူကိုဖုံးခဏခဏဆက်ပြီးနားမလည်လို့မေးမိနေရတာမျိုးဖြစ်ရဘူးတဲ့သူကဒီဇိုင်းတစ်ခုနမူနာဆွဲပြပါတယ်အမှန်တကယ်လဲသူ့ဒီဇိုင်းကဘယ်သူပဲကြည့်ကြည့်နားလည်နိုင်တဲ့ရှင်းလင်းတဲ့ဒီဇိုင်းဖြစ်လို့နေပါတယ်ဆော့ဆော့ကကျမတို့အနေနဲ့နားလည်တဲ့သူမှသဘောပေါက်နိုင်တဲ့ဒီဇိုင်းကအခုတော့ဘယ်သူကြည့်ကြည့်နားလည်နိုင်တဲ့ဒီဇိုင်းဖြစ်သွားပါတယ်ဒါကတော့သူ့ရဲ့တစ်ဖက်လူအပေါ်ဖောက်တဲ့အပေါ်အလေးနဲ့ထားဦးစားပေးတဲ့နီလန်းမှာတကယ်တော့ကျမတို့ရုံကအင်ဂျင်နီယာအများဆုံးရှိတဲ့ရုံမှာအလုပ်ထဲမှာအမားတစ်ခုခုရှိတယ်ဆိုရင်ကျမတို့တွေကငါတော့မှားသွားပြီးနောက်မှမအောင်ဂယုစိုက်မယ်စတာတွေနဲ့ပဲပြီးသွားတာပါ
သူကတော့အဲ့လိုမဟုတ်ပါကျမတို့ကိုဆရာဝန်စိတ်သက်ထားခိုင်းပါတယ်ဆရာဝန်တရားအမလို့ရင်လူနာအတွက်အများကြီးထိခိုက်ရပါတယ်ဒါကြောင့်ဆရာဝန်နေမှမအောင်သူများတွေထက်ပိုဂယူးဆိုင်ရပါတယ်ဒီလိုပဲကျမတို့လုပ်တဲ့ကိစ္စတိုင်းကိုဆရာဝန်ကလူနာကိုဂယူးဆိုင်တယ်လို့မျိုးသဘောထားပြီးလှုံ့ဆော်ရပါမယ်တဲ့ဆုံးမစကားတွေကကျမတို့ဘဝအတွက်တကယ်ကိုတန်မိုးရှိလာပါတယ်ဒီလိုဆုံးမတတ်သူတွေနဲ့တွေ့ပြီးဆိုရင်နာခံတတ်သူဖြစ်ဖို့လည်းလိုအပ်ပါတယ်နီလာဝင်းမြင့်ကိုရိုင်းရေးသားခြင်းဖြစ်ပါတယ်